Adobe ကိုမှပြောလိုပါတယ်ဆိုတော့ဒီတစ်ခါဗီဒီယိုမှာကြတော့လေရှေ့မှာကျွန်တော်ဒီ exterior animation video လေးတခုတင်ခဲ့ဘူးရပေါ့နော်အဲ့မှာဒီဗီဒီယိုထဲမှာပါတဲ့ဒီမိုးကြိုးပစ်တာတို့ရဲ့ selector တို့ရဲ့ effect လေးကိုတော်တော်များသဘောကျရဲဆိုတော့လေအဲ့ဒါကိုကျွန်တော်တို့ဒီ Premium Pro မှာပေါ့နော်ဘယ်လိုဖန်တီးလို့ရမလဲဆိုတော့ရှင်းပြပေးပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့ Premium Pro နဲ့ပတ်သက်ပြီးတော့ဒီ basic knowledge လောက်တော့နည်းနည်းလေးရှိဖို့တော့လိုအပ်တယ်ပေါ့နော်မရှိရင်တော့ဒီတိုင်းတသွေးမတိန်လိုက်လို့ရတဲ့ပုံစံတော့ဖြစ်နေမှာပေါ့နော်โอเคထားပါတော့အဲ့တော့ကျွန်တော်ဒီမှာအရင်ဆုံးတော့ဒီမှာကျွန်တော် clip လေးနှစ်ခုရှာထားတယ်ပေါ့နော်အရင်ကျွန်တော်မူရင်းဗီဒီယိုကတော့ clip ကအများကြီးပေါ့နော်ဒါပေမဲ့အဲ့ဒါကိုတော့ဒီ post မှာပဲ link လေးထည့်ပေးလိုက်မယ်တွားကြည့်ချင်တွားကြည့်လို့ရတယ်ပေါ့နော်ဒီဟာတော့ကျွန်တော်ကဒီဘိုးရတဲ့အချိန်မှာဗျာဒီလိုမျိုးတွေ့သွားတယ်ပေါ့နော်ဒီမှာ camera moving လုပ်ပြီးတော့ဒီလိုမျိုးတွေ့သွားတဲ့ clip လေးမှာထည့်ပြတာ ਨੇ ဒီလိုမျိုးstay ပေါ့ stay ကိုမှကျွန်တော်နောက်ကဒီကောင်းကင်တွေကစားသွားတယ်ပေါ့ဗျာစပါဆိုအဲ့ဒါလေးမှာကျတော့ဒီကောင်ကျတော့လောက်ရတာလွယ်တယ်ဗျာဘာလို့ဆိုတော့ဒီကျွန်တော်ရဲ့ object ကမရွေ့သွားဘူးလေနော်ဒီတိုင်းပဲအသေးပုံစံဖြစ်နေတာပေါ့နော်ဒီဘက်ကဟာကျတော့ကျွန်တော်တို့ရွေ့နေတာဆိုတော့အဲ့ကောင်ကျတော့နည်းလေးလောက်ခက်တယ်ဆိုတော့ဒါလေးနဲ့ကျွန်တော်လုပ်ပြမယ်နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ import media မှာဘာတော့မရှာတော့ဒီကနေပဲ left click ဖိပြီးတော့ထည့်လိုက်မယ်ပေါ့နော်ဒီ import media တွေကိုဒီတဲ့အခါမှာကျွန်တော်တို့ဒီဘက်က timeline တွေကိုထည့်ထားလိုက်မယ် left click ပဲဆွဲထည့်ထားလိုက်မယ် okay ဆိုတော့ဒါကျွန်တော်တို့လိုချင်တဲ့timeline မှာဒါ play ရတော့ space bar နဲ့ play လို့ရတယ်ပေါ့နော် okay နော် okay အပီးမလုပ်တော့ပါနော်ဟုတ်ပြီအဲ့တော့အရေးကြီးတာကြောင့်ကျွန်တော်ဒီလိုမျိုး green screen နဲ့လောက်ထားတဲ့ဒီ lighting တော့မဟုတ် under effect ပေါ့နော်ဆိုတော့အဲ့ဒါကတော့ဒီ YouTube တို့ဘာလို့မှလည်း no copyright သုံးလို့ရတဲ့ဟာတွေရှိရပေါ့နော်။music ဆိုလည်း no copyright တွေရှိရဗျာ။အဲ့ဒါတွေကိုကျွန်တော် download ဆွဲလိုက်လို့ရတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ Y2 main နဲ့ download ဆွဲလိုက်တယ်။ silent ဆွဲပြီးတော့ဒါလေးကိုလည်းကျွန်တော်တို့ဒီထဲမှာလည်းတန်းထည့်လို့ရပါတယ်နော်။ဒါပေမဲ့ကျွန်တော်ဒီ media list ထဲမှာပဲထည့်လိုက်တယ်။ထည့်လိုက်ပြီးတော့တဲ့အခါမှာဒီ timeline ထဲမှာလာထားလိုက်တယ်။ Okay ဆိုတော့သူဒါပုံစံအရာကတော့ဒီမှာအတန်မပါဘူးပေါ့နော်။ကောင်းမပါဘူးပေါ့နော်။မပါဘူး audio ပေါ့ပြောရရင်တော့မပါဗျာကျွန်တော်ကင်တွေရတာအလုပ်ရှုပ်လို့ဒီကောင်ကို right click နှိပ်ပြီးတော့ဒီမှာ unlink နဲ့ဒီအပေါ်ကဗီဒီယိုနဲ့အောက်က audio ပဲထုတ်လိုက်တယ်ပေါ့နော်ဒီအောက်က audio ကို select clip ပေါ့နော် clip ပေးပြီး delete ဖြတ်လိုက်တယ် okay ဒီလိုပုံစံအဲ့တော့ဒီမှာတလားမိုးကြိုးပြတဲ့ပုံစံလေးကျွန်တော်ရတယ်အဲ့တော့ကိုကအစာဆုံးကြီးယူစရာမလိုဘူးပေါ့နော်ကိုလိုချင်တဲ့အပိုင်းလေးကိုဥမာဒီနားလောက်ကစမှာဒီကောင်လေးကိုရွေးမယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ shortcut က control key ပေါ့ cat လုပ်မယ်ပေါ့နော် control key ပြီးရင်ကျွန်တော်တို့ဒီမှာထပ်ပြေးလိုက်မယ်လောက်ပြင် control ဆိုတော့ကျွန်တော်အရှည်ကြီးမလုပ်ပြတော့ဘူးเนาะတကယ်လို့ကိုကလိုချင်တယ်ဆိုရင်လေဒါ select တယ်လीเนาะဒီမှာဆက်ယူပါနားလောက်ကစမယ်ဒီမှာ okay အဲ့တော့ဒီရှေ့နာနေနဲ့သွားမယ်နားလောက်ကစပြီးတော့ control k ဆက်ယူရမယ်ဒီမှာဖြတ်မယ် control k ပြီးရင်ဒီအပိုင်းလေးကိုကျွန်တော်တို့ select တယ်လीပြင်ဆက်လာမယ်ဒါတော့မယူတော့ဘူးနည်းနည်းမိုးကြိုး shape လေးပေါ်တဲ့အနေထားကိုယူမယ်ဆိုတော့အဲ့ဒီ okay ဒီရယူမယ်နော်ဆိုတော့ဒီမှာ control k select delete တော်ပြီအများကြီးမထည့်တော့ဘူး3ခုလောက်ပဲထည့်လိုက်တော့နော်ပြီးတဲ့အခါမှာလည်းဒီမှာကျွန်တော်တို့ဒီရွေးလေရတဲ့အခါမှာလည်းပဲပေါ့နော်ဘယ်နာတော့အစမို့လို့ပြစ်မလဲဆိုတော့ဒီနေရာလောက်ကစပြစ်လိုက်မယ်အဲ့တော့ကျွန်တော်ဒီအောင်လေးကိုဒီမှာထားလိုက်မယ်ဒီ frame မှာထားလိုက်မယ်ဟုတ်ပြီနော်ဒါ left click ဖိပြီးရွှေ့လိုက်အောင်ပါပဲ okay ဆိုတော့ဒီဟာတွေကတော့ဘယ်မှာထားခြင်းလဲပေါ့နော်အမကိုမိုးရွပြစ်ချင်တဲ့နေရာလောက်မှာတည်လိုက်ပြီးတော့ဒီဒုတိယ track လေးကိုဒီမှာဒီ frame မှာတည်လိုက်မယ်တတိယတစ်ခုဒါတော့အတဲဖြစ်သွားပြီပေါ့နော်အတဲဖြစ်သွားပြီဆိုတော့ဒါလေးကိုကျတော့ကျွန်တော်တို့တည်လိုက်မယ် okay အဲ့ဒီအဆင်ပြေသွားပြီဒါပေမဲ့ပြဿနာပါလဲဆိုတော့ဒီပထမဆုံးကျွန်တော်ကြည့်ရမှာဒီမှာပေါ့နော်အရွယ်စားအဲ့တော့သူ့ရဲ့အရွယ်စားတေးနေတယ်နော်အဲ့တော့ဒီ track ကclip လေးကိုရွေးလိုက်မယ်เนาะရွေးလိုက်တဲ့အခါမှာဒီဘက်မှာပေါ့เนาะဒီမှာကျွန်တော် effect control ဆိုတာကိုရှာဖို့လိုတယ်ဒီမှာเนาะဒီကောင်လေးမှာ effect control ကိုရွေးလိုက်မယ်မရှိရင်ဒီမှာเนาะမြားလေးဖွင့်ပြီးတော့ effect control ဆိုတော့ဒီမှာကျွန်တော်တို့ဒီပထမဆုံး scale ကြီးလိုက်မယ်ပေါ့เนาะလောက်ပေါ့ okay ဆိုတော့135လောက်ဆိုအဆင်ပြေတယ်130ရော130နည်းနည်းသေးတယ်เนาะ135လောက်ပြင်အဆင်ပြေတယ်အဲ့တော့မှကျွန်တော်မိုးကြိုးပစ်တာဒီအောက်ကနေထွက်လာတယ်ပေါ်ကတော့ရှိတယ်ပေါ့เนาะသုံးလို့ရတယ်ဗျထားပါဒါပဲသုံးလိုက်မယ်နော် okay ဆက်လာမယ်ဒီကောင်းလေးအဲ့တော့ဒါကျွန်တော်တို့သိပြီးသွားပြီ135နဲ့ဆင်ပြေတယ်ဒါပေမဲ့သူကတော့အောက်ကနေမူလို့ပြင်နေရမှာတလား okay အဲ့တော့ဒါကိုတော့ကျွန်တော်ဒီမှာ rotation မှာ180 degree လှည့်လိုက်မယ် okay
နောက်ဆက်သွားမယ်ဒါကတော့ဘေးဘက်ကနေဖြစ်တာဒါကတော့အဆင်ပြေတယ်เนาะအဲ့တော့သူ့ကိုလည်းပဲကျွန်တော်တို့135 scale မှာလေးထည့်လိုက်မယ်เนาะအဲ့တော့အားလုံးအဆင်ပြေသွားပြီပြေသွားတဲ့အခါမှာကျွန်တော်မိုးကြိုးပြတဲ့ပုံစံလိုချင်တာပေါ့เนาะလိုချင်တော့ကျွန်တော်တို့ဘာလုပ်ရမလဲဒီ green screen ပေါ့เนาะ green screen effect တွေတုံးရင်အဲ့လိုမျိုးပါပဲเนาะကျွန်တော်ဒီဘက်မှာ video effect ဆိုတဲ့ဟာကိုဖွင့်ပြီးတော့ဒီ key in ဆိုတဲ့ tab ထဲမှာကျွန်တော်ဒီ ultra key တုံးရတယ် ultra key မှာဒီမှာကျွန်တော်ထည့်လိုက်ပြီเนาะဒီ key ထဲကိုဆွဲထည့်လိုက်တယ် left click နဲ့ဆွဲထည့်လိုက်တဲ့အခါမှာဒီ effect control မှာဒီမှာ ultra key ဆိုပြီးတော့အခု effect တစ်ခုပေါ်လာပြီပေါ့เนาะပေါ်လာတဲ့အခါမှာကျွန်တော်တို့ဒီမှာ key color မှာဖြောက်ချင်တဲ့ color ကိုဒီက eye dropper tool နဲ့ pick ကောက်လိုက်ရတယ်ဒါပဲတော့ကြည့်အောင်เนาะအဲ့တော့ဒီ ultra key တိုင်းပဲ copy ပို့ပြီးတော့ right click နဲ့ copy เนาะဒီဘက်ကနောက်ထပ် click မှာ right click နဲ့ paste ချလိုက်မယ်ဒီမှာလည်းတူတူပဲအမှန်ထပ်လုပ်လဲရပါတယ်เนาะအဲဒီမှမခံကျင်တော့လို့တော့ဒီမှာကြည့်ကြည့်အောင်เนาะဒါတော့ဒီနားလေးမှာသွားနေတယ်အဲ့တော့ဒီမှာဆိုရင်ဗျာနည်းနည်းလေးဒီလေးတယ်လို့ဖြစ်တယ်လို့ဖြစ်နေအဲ့ဒါ preview ပေါ့เนาะpreview ပြတဲ့အခါမှာဒီ preview မှာကျွန်တော်တို့ဒီကောင်လေးဒီ animation သွားတဲ့ဟာကအဝါရောင်တန်းလေးနဲ့ preview ဆိုရင်ဒါဒီနည်းနည်းလေးဟိုမပြီး incomplete ပုံစံဖြစ်တာပေါ့เนาะဒီထက်ဆိုရင်အနီရောင်ဖြစ်သွားလိမ့်မယ်အစိမ်းအောင်အကောင်ဆုံးပဲအဲ့တော့ဘယ်လိုလုပ်လို့ရလဲဒီ sequence မှာကျွန်တော်တို့က render into out နဲ့ဟိုအဝါရောင်လေးကိုကျွန်တော်တို့အစိမ်းအောင်ဖြစ်အောင် rendering လေးလုပ်ပေးရမှာပေါ့ preview မှုဖြစ်အောင်เนาะ okay ဒါဆိုရင်ရပြီเนาะတစ်ချက်ကြည့်အောင်ဒီကောင်တော့ဆင်ပြေပြီသူကတော့နည်းနည်းသေးပြီးတော့ဒီအလယ်လောက်မှာပဲဖြစ်နေပါတော့အဲ့တော့ကျွန်တော်ဒီကောင်ကိုเนาะဘယ်လိုဆိုเนาะဒီကောင်ကိုကျွန်တော်ဒီမှာ position မှာကျွန်တော်တို့နည်းနည်းရွှေ့လိုက်မယ်ဘယ်ဘက်နည်းနည်းရွှေ့လိုက်မယ်เนาะဒီအပေါ်နည်းနည်းတင်လိုက်ပြီးဒီမှာဒါအောက်ရောက်မယ်เนาะဒီမှာဒါလည်းအောက်ရောက်နေရဲဆိုတော့သူ့ကိုကြတော့ကျွန်တော်တို့ဒီကနေပြီးတော့ဒီမှာနာ rotate လေ rotate မှာ180လေးထည့်လိုက်ဒီဘက်ရောက်သွားလိမ့်မယ်เนาะဒီဘက်ပေါ့ okay ဒါဆိုရင်တော့ကျွန်တော် okay သွားပါပြီเนาะအဲ့တော့ဒါအခေါက်တိုင်းလောက်ဆရာတော့မလိုပါဘူးเนาะကျွန်တော်ကြည့်ရတာနည်းနည်း smooth ဖြစ်အောင်လို့တိတ်လည်းမကြလို့လုပ်လိုက်တာပေါ့เนาะ okay အဲ့တော့ကျွန်တော်လိုချင်တဲ့ပုံစံလေးတော့ရပြီเนาะဒါပေမဲ့ကျွန်တော်မိုးကြိုးပြတဲ့ပုံစံကဗျာဒီအနောက်ထဲမှာပြရမှာလေเนาะအိမ်ရဲ့အရှိမလာမပြစ်ချင်ဘူးဒီတိုင်းထားလိုက်ရင်တော့ရရမယ်အတိတ်ပဲမရှိဘူးလေเนาะမသိရင်ကျွန်တော်တို့ပဲမိုးကြိုးပြစ်ခံနေရတယ်လို့ဖြစ်နေမှာပေါ့အဲ့တော့ဘာလုပ်ရမလဲဆိုတော့သူ့ကိုကျွန်တော်တို့ကဒီပြောရရင်ပုံမှန်စဉ်းစားမယ်ဆိုတော့ဒီနောက်ကကောင်းငင်ပေါ်မှာပြရမှာဗျာအိမ်ကအရှိမဖြစ်ရမှာအဲ့တော့ကျွန်တော်တို့ကဒီအောက်က click ကိုပဲ order ဖိပြီးတော့အပေါ် copy ကူးလိုက်တယ်ဒီ track အစ်စ်မှာပေါ့เนาะဟို copy ဆွဲတင်လိုက်တယ်ဘာကြောင့် copy ဆွဲတင်လဲဆိုမတင်ခင်ထားပါတော့เนาะ copy ဆွဲတင်လိုက်တယ်တင်လိုက်တော့ဒီမှာကျွန်တော်အလုံးမလုံးတော့တဲ့အခါမှာကျွန်တော်မြင်အောင်ပြမယ်เนาะဒီအောက်က track 1ပေါ့เนาะ video track 1ရဲ့ဒီ preview ပြတဲ့မျက်လုံးလေးကိုခဏပိတ်ထားလိုက်မယ်เนาะအဲ့တော့ဒီဟာပါပိတ်ထားလိုက်တော့ပျောက်သွားမယ်เนาะပြီးသွားရင်ကျွန်တော်တို့ဒီမှာကျတော့ဗာထည့်ရမှာလဲဆိုတော့ကျွန်တော်တို့ကဒီမှာcolor key ထည့်ရမှာ ultra key မို့ ultra key ကျတော့သူကဟို1 color နဲ့သုံးရင်အဆင်ပြေတယ်ဗျာဒါပေမဲ့အဲ့လို color မတူတာတွေအရောင်ပြေးတာကျတော့ color key နဲ့တော့ပိုကောင်းတယ်ဘာလို့ချိန်လို့ရလို့တော့ color key ထည့်လိုက်တယ်ဆိုတော့ဒီမှာဒီ video လေးမှာဒီမှာတလား color key ပေါ်လာအဲ့ color key မှာကျွန်တော်ဒီမှာ key color မှာကျွန်တော်ဒီ eye dropper တူသုံးပြီးတော့ဒီနားကကောင်းငင်အရောင်တော့အနည်းဆက်ဆုံးရွေးလိုက်တယ်နော်ရွေးလိုက်ပြီးတော့လို့ရှိရင်ဒီမှာကျွန်တော်တို့က color tolerance ကိုတင်ကြည့်လိုက်ဒီမှာတက်လာတိမ်ပြောက်လာဒါပေမဲ့တိမ်နေပြောက်တာမဟုတ်ဘူးဗျာအောက်ကလမ်းတွေတော့သူအယောင်တူတဲ့ဟာတွေပြောက်တာပေါ့နော်ပြောက်တော့ဒီမှာလေဒီတိမ်ကအယောင်နဲ့ဒီအောက်ကအယောင်နဲ့နည်းနည်းသွားဆင်တာလို့ပါဆိုရင်ဒီမှာအယောင်လေးပါပြောက်လာတယ်အဲ့တော့မှကျွန်တော်တို့ကဒီ feather ကျတော့အဲ့လိုဖြောက်တဲ့အခါမှာနည်းနည်းလေးပြပြလေးဖြစ်သွားတယ်ဒီကောင် thickness ကကျတော့ကျွန်တော်ဒီကောင်ကိုပို့ပြီးတော့ဟိုသားတွေကိုပို့တိစေတာပေါ့နော် okay အဲ့တော့ကျွန်တော်ကဒီတိုင်းလုပ်လို့မရဘယ်လိုလုပ်ရမလဲအဲ့တော့ဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီနေရာမှာဒီ marks လောက်အောင်ပါဗောနော်ဒီမှာ masking ပေးရမှာပေါ့နော်အဲ့တော့ဒီ masking မှာမှကျွန်တော်တို့ပေးရမယ့်ဟာကဒါခဏဖြတ်လိုက်နော်စီကျွန်တော်ပေးရမယ့်ဟာကဟို4000ရှိလည်းမဟုတ်ဘူးအဝိုင်းရှိလည်းမဟုတ်ဘူးဗျာအဲ့တော့ဒီအိမ်ရဲ့ဒီမှာတစ်ပင်တို့ဒီအိမ်တို့ဒီကအဲ့ဒါတွေကိုကျွန်တော်ကခြံခဲ့ရမှာအဲ့တော့ဒီမှာဒီ
ဒီ pan nick လေးလေဒီ pan မှာပါတဲ့ဟိုမှင်ကောင်းဒီဟာလေးကိုနှိပ်လိုက်တယ် free ပေါ့နော် free ဟာလေးနှိပ်ပြီးဒီကနေကျွန်တော်တို့ကအနည်းဆက်ဆုံးပေါ့နော်ဘာလို့ဆိုတော့ကွက်တီရဖို့ကတော့မလွယ်ဘူးပေါ့နော်တေချာလေးနည်းနီးစပ်အောင်ကျွန်တော်ချိန်လိုက်ပေါ့ဒီလိုကလစ်ပဲရှင်းမှကျွန်တော်ပြောထားပြီပေါ့နော်ဒီ Adobe နဲ့ပတ်သက်ပြီးတော့နည်းနည်းသုံးတဲ့ပါညာမှာတော့ပိုအဆင်ပြေမှာပေါ့အဲ့မှာလေကျွန်တော်တို့ဒီလိုဒီမှာနော်ကျွန်တော်ပထမတော့ယူလိုက်ပြီဒါကိုဖြောင်းမဲ့ area ကိုဒီမျိုး marks နဲ့ဆွဲလိုက်တယ်ပေါ့နော်ဒါပေမဲ့ဘာလို့ဖို့လိုလဲဆိုတော့ဒီမှာလေကျွန်တော်အပေါင်းလေးနှိပ်ပြီးတော့သူ့ကိုနည်းနည်းလေးပို့ထုတ်ခဲ့ပေးဖို့လိုတယ်ဒါပေမဲ့ပြီးရင်တော့မြင်ရမှာပေါ့နော်အခုလောတယ်တော့ကျွန်တော်မသိသေးဘူး။အားကြောင့်လဲဆိုတော့ပြီးရင်ကျွန်တော်သိလိုက်မယ်။နော်ဒါစရပါ။ရသွားပြီဆိုတာနဲ့ကျွန်တော်ဒီမှာကြည့်လိုက်ဒီသူ့ရဲ့ဒီ marks ခုနပြောရလေဒီအောက်မှာ color tolerance တင်လိုက်တဲ့အခါမှာအရင်လိုမျိုးကျွန်တော်တို့ဒီအိမ်ရမပြောက်တော့ဘဲနဲ့အနောက်ကကောင်းငင်ကိုစားပေးပြီးပြောက်သွားတယ်။အဲ့တော့မှကျွန်တော်တို့ဒီမှာ feather လေးထည့်မယ်။နောက်ဒီကအဲ့မှာဒီကောင်ကြီးကဒုံးတီဖြစ်နေကြည့်မကောင်းเนาะကြည့်မကောင်းတော့ဒီမှာလေကျွန်တော်တို့ဒီမှာဒီ marks က feather ကစားလို့ရတယ်မှာနော် marks က feather ကစားလို့ရတယ်အဲဆိုရင်ဒုံးတီမပြတ်သွားတော့ဘူးနောက်ဒီမှာ expansion လေးနည်းနည်းလေးပြင်ပြီးတော့အဲဒီမှာတက်လာဒီဘေးသားလေးတွေပါနည်းနည်းပြတ်အောင်ပို့ပြီးတော့ဖန်တီးပေးလိုက်တာ opacity လေးနည်းနည်းလေးထည့်ထားမယ်အရင်ဟိုဒုံးတီမဖြစ်သွားခြင်းလို့ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်ရပြီတို့ပေမဲ့အဓိက main point ပါလဲဆိုတော့သူကဒီမှာရွေးနေမှာလေရွေးတော့အမှတက်လာဒီမှာကြည့်ကျွန်တော်တို့ရဲ့ marks လောက်ထားတာကြီးကမမှန်အောင်เนาะအဲ့တော့ဒီ marks မှာเนาะဒီ marks မှာကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့ဒီမှာ tracking လုပ်ပေးရတယ်ဒီ play icon လေးကိုနှိပ်ပြီးတော့เนาะနှိပ်ပြီးเนาะ play icon လေးကိုနှိပ်လိုက်မယ်ခဏစောင့်ပေး tracking လို့အဲ့တော့လွယ်လွယ်လေးပဲဗျာကျွန်တော်လူတွေပိုင်း line လျှောက်တယ်ဆိုလဲဒီလိုပဲကျွန်တော်တို့လေရုပ်ရှင်တွေထဲမှာဆိုမျက်နှာတွေကဝါးနေတဲ့အခါမှာမျက်နှာနေရာကိုဒီလိုမျိုးဘဲဥ ellipse နဲ့ဖြစ်ဖြစ် rectangle နဲ့ဖြစ်ဖြစ်အဲ့လိုမျိုးဆက်လက်မှတ်လိုက်တယ်ဗျာမှတ်ပြီးတော့ကျွန်တော်ဝါတဲ့ effect ထည့်တယ်ပေါ့ဗျာဟုတ်ပါတော့เนาะအဲ့ဒီသွားရင်အဲ့ကောင်ကအသေးဖြစ်နေပါလေမျက်နှာလှုပ်ရင်လှုပ်တယ်လို့သူအဲ့မျက်နှာကို tracking လိုက်ပြီးတော့ live ဝါပေးနေအဲ့ဒါဒီအောက်က tracking ပေါ့เนาะအဲ့ tracking လေးလုပ်ပေးရတယ်အတန်တော့မထည့်ထားသေးဘူးเนาะဒီမှာအတန်ပြီးမှကျွန်တော်တို့ထည့်ကြတာပေါ့โอเคเนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာเนาะကြည့်အောင်ကြောင်းเนาะဒီမှာလိုက်ရွေ့တယ်တွေ့လားလိုက်ရွေ့တယ်ပြဿနာဒီမှာတွေ့လားဒီမှာမကိုက်တော့ဘူးတွေ့လားအဲ့ဒါကိုပြောချင်တာအဲ့တော့ဒီနားလောက်ကနေမှကျွန်တော်တို့ကဒီမှာဒီ marks ပဲเนาะဒီမှာကျွန်တော်တို့အပေါင်းလေးနှိမ့်မယ်ဒီလိုချင်တဲ့နေရာလေးနည်းနည်းပြန်ပေးမယ်ပြီးတော့ဒီအပေါ်နားမှာကျွန်တော်တို့ဒီကောင်လေးကိုဒီဘက်ကိုဆွဲထုတ်လို့မရဒီမှာနောက်ထပ် point ထပ်ပေးဗျာကိုယ့်ဘောက်ဒီလိုမျိုးများများလေးဆွဲထုတ်ပေးโอเคအဲ့ဒါကိုအဲ့တိုင်းကိုမှာဒီမှာဆိုကျွန်တော်လွယ်သွားပြီเนาะအဲ့တော့ဒီနားလေးကိုပေါ်တင်ပေးโอเคအဲ့တိုင်းကိုမှာကျွန်တော်တို့ဒီမှာကျွန်တော်တို့ tracking ထပ်လုပ်ပေးရမယ်အဲ့ဒါမှတော့အသက်ဝင်တာပေါ့เนาะအဲ့မှာမနှိပ်ပါဘူးဆိုရင်ကျွန်တော် tracking မဖြစ်ဘူးမေးလို့ဒီညာလေးနည်းနည်းလိုသွားတယ်ဒါပေမဲ့ထားလိုက်ပါတော့เนาะဒါကွာတေချာလေးဟို tracking ကိုတော့ချိန်ပေးဖို့တော့လိုတာเนาะ tracking ဆိုတဲ့ marks ပေါ့တော့ marks ကိုချိန်ပြီးတော့မှ tracking လုပ်ပေးရတယ်ဒါတော့ဒီမှာတော့လေးကြာနေเนาะအနောက်ကိုပြေးသွားလို့ကျွန်တော်ဘယ်နာအထိမှမှန်နေလဲဆိုတော့ဒီမှာဒီမှာတော့အောက်ကျသွားတော့မလာတော့ဘူးเนาะเนาะဒီလောက်ဆိုရင်တော့ရပြီเนาะအဲ့တော့အဲ့လိုမျိုးပေါ့เนาะနည်းနည်းတော့ဖိတ်ရှည်ရတယ်အဲ့ဒါလေးကို tracking လိုက်လုပ်သွားပေါ့ဒါမဲ့လေကျွန်တော်တို့ကနောက်တစ်ခုကကြတော့ဒီလိုကြီးအတန်းလိုက်ကြီးလေလိုက်လို့ဆရာမလိုဘူးဗျာကျွန်တော် stop လုပ်လိုက်မယ်เนาะโอเคဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်ပြီအဲ့တော့ဒီကဟို color key တွေပါရ
မဖြစ်တော့ဒါပါဖြတ်လိုက်တော့မယ်နော်ဒီမှာသူ့ကိုကျွန်တော် order နဲ့အပေါ် copy ကူးလိုက်မယ် copy ကူးပြီးတော့ねဒီကောင်ရဲ့ဒီထိတ်လေဒီနေရာကနေပဲစပြီးတော့သူ့ကို control K ဒီနေရာမှာကျွန်တော်တို့ control K အဲ့လိုမျိုးလိုတဲ့နေရာကိုပဲကျွန်တော်တို့ဖြတ်သွားလိုက်လို့ရတယ်ဒါဆိုရင်လောက်ရတာပို့ပြီးတော့ဟိုလွယ်စေရပါတော့အများကြီးမလောက်ရတော့နောက် tracking လည်းအများကြီးလိုက်ပြလို့တော့အဲ့ select delete လုပ်လိုက်အောင် okay အဲ့ဆိုကျွန်တော်တို့ဒီဘိုင်းကိုပဲ tracking လုပ်ရအောင်နော်ဒီကစလုပ်မယ်အဲ့ဆိုမှားစရာအကြောင်းမရှိတော့နော် okay အဲ့တော့ခဏတိုင်းမှာဒီမှာ color key ထည့်မယ်အပေါ်မှာနော် color key ထည့်မယ်ပြီးသွားရင်ကျွန်တော်အရင်ဦးဆုံးအောက်မှာဒီ marks ယူမယ်နော် free draw ဆိုတာယူပြီးတော့ဒါအဆင်ပြေတဲ့နေရာနေဆွဲလို့ရတယ်နော်ရန်ကွက်တီမကြလဲရရနည်းလိုရမယ်ရတော့ခွာလာလိုက်မယ်ဒီနေရာကျွန်တော်တည်သွားပြီဆိုတော့ဒီနားလေးကိုအထဲထိခြိုက်ဝင်မဆွဲတော့နော်ဒီမှာဆက်လိုက်နော်ဆက်လိုက်ပြီးတော့လို့ရှိရင်အဲ့ကောင်ကိုစပြီးတော့ကျွန်တော်တို့ကဒီမှာ track လောက်လိုက်တော့မယ်တော့ခုဒီမှာလေးတွေ့လားဒီမှာရွေ့သွားတယ်နော်ရွေ့သွားတဲ့အခါမှာလွယ်သွားတယ်နော်အဲ့ဒီနေရာမှာဆိုရင်ကျွန်တော်တို့ဒီနေရာလောက်မှာဒီလိုချိန်ပေးရမှာပေါ့ဘာမို့လဲနည်းနည်းပါးပါတော့ရပါတယ်ဒီလိုမလုပ်ချင်လေဒါနည်းနည်းလေးတော့လိုက်ရွေ့သွားမယ်ဗျာအဲ့ဆိုရင်ကျွန်တော်တို့ဘာလုပ်ဖို့လုပ်မလဲဆိုတော့ဒီအောက်မှာဒီမှာလေးသူကဆိုကီးပေးထားတယ်တွေ့လားအဲ့တော့ဒီကနေပြီးတော့ပြကောင်းမယ် color tolerance ကစားမယ်နော် color tolerance ကစားမယ်ပြီးတဲ့အခါမှာကျွန်တော်တို့ဒါ feather နည်းနည်းတင်မယ်အဲ့တော့ marks feather တော့အရေးကြီးရပါတော့ marks feather ကစားရမယ်ပြီးရင်ကျွန်တော်ဒီမှာအောက်ကဒီ marks opacity ကတော့နည်းနည်းလေးတော့မယ်ပြီးဒီအဓိကတော့ expansion အရေးကြီးတယ်အဲ့တော့အဲ့လိုကြီးလိုက်တော့ကြီးမလာဘူးလို့ထင်ရမယ်ဒါမဲ့တကယ်ကကျွန်တော်ဒီအောက်မှာလေဒီအောင်လုံးဒီ video track 1ကိုကျွန်တော်တို့မျက်လုံးပိတ်ထားတာဖွင့်ကြည့်လိုက်ရင်တော့ဒီ quality ပဲအဲ့တော့ကျွန်တော်ပြန် try ကြည့်မယ်ဟုတ်လားနော်အဲ့ဆိုရပြီနော်အဲ့တော့ဒီဟာကိုကျွန်တော်တို့မကျေနပ်သေးဘူးဆိုရင်မလုပ်လို့ရသေးတယ်ဆိုတော့ဒီမှာဒီ expansion ပေါ့အဓိက expansion ကစားရမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ opacity ဒါ opacity ကတော့တိတ်ကစားကြရတော့မလို့ပါဘူး feather များများတင်ပေးရအမေဒီမှာ expansion နည်းနည်းများပါဒီအောက်ဒီမှာလင်းပါเนาะအဲ့တော့ expansion လေးနည်းနည်းပြန်အဲ့တော့ lighting head လို့နည်းနည်းလင်းသွားတဲ့ပုံစံเนาะโอเคရပြီเนาะအဲ့တော့ထားလိုက်ပါချိန်ကြာသွားမှဆိုလို့ကျွန်တော်ဒီကောင်တွေတော့မလုပ်တော့ဘူးတူတူပဲเนาะအဲ့တော့ကျွန်တော်အဓိက tracking ပေးဖို့ပဲလိုတယ်เนาะအဲ့တော့ပြီးရင်ဒီမှာ render တစ်ချက်ပြန်ချလိုက်မယ်နည်းနည်း smooth ဖြစ်သွားအောင်အဲ့ဒါဆိုရင်တော့ပုံမှန်အားဖြင့်တော့အဆင်ပြေသွားပြီเนาะဒါပေမဲ့ဒီမှာကျွန်တော်ကဘာလုပ်ဖို့လိုလဲဆိုတော့ဒီအပေါ်မှာ track ကကျွန်တော်က video track က3ခုပဲရှိရပါတော့အောက်က original track ရဲ့ဒီက tender ပေါ့နော်မိုးကြိုးပြတဲ့ track ရဲ့သူ့အပေါ်မှာကျွန်တော်ကဒီ background ဖြောက်ပြီးတော့ပြန်အုပ်တဲ့ track ရဲ့ဆိုပြီးတော့ video track 3ခုပဲရှိရအဲ့တော့အပေါ်မှာနောက်ထပ်တစ်ခုထပ်တင်ခြင်းတယ်အဲ့တော့ဒီပေါ်မှာ right click နဲ့เนาะဒီမှာ add track ဆိုပြီးတော့နောက်ထပ် video track တစ်ခုအသစ်ထည့်လိုက်เนาะအပေါ်မှာထည့်လိုက်ပြီးတော့ဒီခါကျကျွန်တော်ကဘာလုပ်မှာလဲဆိုတော့ဒီဘက်မှာเนาะ right click ဒီ media မှာ right click နဲ့ကျွန်တော်တို့ဒီ new item ဘာထည့်မှာလဲဆိုကျွန်တော် color map အရောင်ပဲထည့်မှာပဲထည့်လိုက်မယ်เนาะ okay ထည့်လိုက်ပြီပြီးဒီပေါ်မှာလာတင်ပေးလိုက်မယ်အဲ့တော့ကြည့်လိုက်ရင်ဒီမှာ မဲအုပ်သွားလိမ့်မယ်เนาะမဲအုပ်သွားလိမ့်မယ်ဆိုတော့ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ဒီမှာဒါရှားခက်တယ်ဆိုဒီမှာเนาะဒီ effect ရဲ့ဒီ search မှာကျွန်တော်တို့ကဒီ brightness ဆိုတဲ့ဟာလေးသုံးမယ် brightness and contrast ဒီမှာထည့်မယ်ထည့်လိုက်တော့ဘာထူးလဲဘာမှမထူးဒါပေမဲ့ဒီမှာ blending mode မှာကျွန်တော်တို့က screen mode ပြောင်းရမယ်ဒါလည်းဘာမှမထူးเนาะဘာကြောင့်ဘာမှမထူးလဲဒီမှာ brightness ကိုကျွန်တော်မကစားထားလို့အဲ့တော့အရင်မြင်တောင်ပြမယ်မယ်เนาะ brightness ကိုကျွန်တော် file လို့တင်လိုက်မယ်ဆိုရင်နည်းနည်းဖြူဖြူလေးဖြစ်သွားမယ်ဗျာအဲ့မှာကျွန်တော်က screen mode အဲ့တော့ဒီမှာနည်းနည်းလင်းသွားတယ်မြင်လိုက်လားမသိဘူးအဲ့တော့မရသေးဘူး brightness နဲ့ညာလေးထည့်ဒါဒီမျက်လုံးဖွင့်ကြည့်ရင်เนาะဒီမှာလင်းသွားတယ်တွေ့လား
အဲ့တော့ဒီအောက်ကဒီပုံဝဲ bright နဲ့တင်လိုက်တာပုံမကောင်းလားလို့မေးကြရရှိတယ်ဗျာမကောင်းဘာလို့ဆိုအဲ့လိုတောက်လျှောက်ဒီလိုလင်းနေတာမဟုတ်ဘူးဘိုးကျပြစ်လိုက်တဲ့အချိန်ခဏလေးမှာပဲကျွန်တော်တို့ကလင်းနေတာเนาะအဲ့တော့ဒီကောင်းအောင်ကျွန်တော်တို့ဒီအပေါ်က color map ကို right click နဲ့ဒီမှာ speed duration ဆိုတာရှိတယ်ဒါကိုကျွန်တော်တက် frame စာပဲထည့်မယ်ပေါ့နော်ဆိုတော့ဒီမှာ0ဒီမှာ1ပြောရင်တစ်စက္ကန့်ပါဗျာကျွန်တော်တို့30 frame ရှိရလေနော်30 frame per second လေအခုလက်ရှိကျွန်တော်အဲ့တော့30 frame per second ဆိုတော့ကျွန်တော်တစ်စက္ကန့်ရဲ့ဟို30ပုံပုံတစ်ပုံစာပဲထည့်လိုက်မယ်အဲ့တော့ကိုကဒီအောက်မှာဒီကောင်ကိုဒီကြည့်တဲ့ပုံကောင်ကျွန်တော်နည်းနည်းလေးချဲကြည့်လိုက်လို့ရတယ်ဒီကြည့်ပြီးတော့ဗောနော်တိုင်းလိုက်ဆိုတော့ဒီမှာကြည့်အောင်နော်ဒါတော့အရင်နေသွားလို့ပဲ right click speed and duration မှာ10လောက်ထားလိုက်မယ်3ပုံတစ်ပုံပေါ့10ရောက်တယ်များပါ2လောက်ဆိုရင်နော်ဟောဒီမှာ sorry မျက်လုံးပိတ်ထားတယ်ရရနော်ဖြတ်ကနေလင်းသွားတွေးလိုက်နော်ဒါဆိုရတော့ရပါတယ်တစ်စက္ကန့်လေအဲကြောင့်ဒီမှာ speed and duration မှာတစ်စက္ကန့်ပဲတင်ထားလိုက်တစ်စက္ကန့်မဟုတ်နော်ပြောရ sorry 30ပုံတစ်ပုံစက္ကန့်30 frame per second ပါလေ1 frame စာပေါ့ဆိုတော့ကျွန်တော်ဒီမှာမိုးကြိုးပြတဲ့ပုံစံကိုတွားကြည့်ရမှာဒီအောင်ခဏမေ့တာနော်ဒီမှာစပြီးလက်ပြီနော်အဲ့တော့ဒီနေရာကိုကျွန်တော်စချပြီနားလေးကနေ okay ပြီးသွားရင်ကျွန်တော်တို့ကဒီမှာသူ့ရဲ့ frame ကိုဒီမှာတစ် frame စာပြန် short ပြီးတော့မှဒုတိယ frame မှာ order key နဲ့ပို့လိုက်မယ်ဒါကိုမိုးကြိုးပြချင်တဲ့အနေထားမှာသုံးဖြတ်တာဗျာအဲ့တော့ဒီမှာကျွန်တော် frame ကြော်လိုက်မယ်နော်ဒီလောက်ထိသွားလိုက်ပြီနှစ် frame လောက်သွားမယ်ဒါတော့ကိုကြိုက်တယ်လို့လုံးနော်ပြီးရင်ဒီကောင်ကကျွန်တော်တစ် frame လောက်မှပြန်ထားမယ်ဒီဒါပြန်ရော့သွားပြီဒီနားလောက်မှတစ် frame ထားမယ်ရပြီနော်မရှိတော့ okay ဒါဆိုပြီးသွားပြီနော်ကျွန်တော်တို့အဲ့ဒါဆိုရင်ကျွန်တော်တို့ကခုနလိုပဲဒီမှာ sequence မှာ in and out နဲ့ render ပြန်ချလိုက်မယ်ကြည့်အောင်ဟုတ်တယ်လားနော်အဲ့တော့မိုးကြိုးပြည့်ပြီဆိုတာနဲ့လင်းပြည့်စည်းလက်တယ်လို့ပဲခေါ်ပေါ့နော်ဒီမှာလေးကျွန်တော်လင်းသွားရတယ်လားအဲ့တော့အဲဒီမှာအဲ့လိုမျိုး effect လေးရအောင်အဲ့တော့မှကျွန်တော်တို့ကပို့ပြီးတဘာဝကြအောင်လို့ဒီက sound effect တစ်ခုပေါ့ဒါထည့်ရင်ကောင်းဒါလေးထည့်လိုက်အဲ့တော့ဒီနောက်မှာပဲခဏထည့်လိုက်မယ်ထည့်ပြီးရင်ခုနလိုပဲ right click and link နဲ့ဒီတကဗီဒီယိုမယူတော့ဘဲနဲ့ကျွန်တော်ကဒီ sound track ပဲယူမှာဒီရပါနော်အဲ့တော့ဒီမှာပြဿနာဒီမှာကျွန်တော်ဖြတ်ကမဲ့အပိုင်းနည်းနည်းရှိရနော်အရှိဟာကို control key နဲ့ဖြတ်လဲရတယ်ဒါမှမဟုတ်ဒီလိုအရင်လုပ်လဲရတယ်ဒီတတွဲလုံးအကုန်လုံးပေါ့နော်ဒီရှိသမျှ timeline ကအကုန်လုံးကို select ကောက်လိုက်နော်1 2 3ဟိုပြီးရင် control G နဲ့ group ခွဲလိုက်အဲ့ဒီတော့ရွေတဲ့အခါမှာဒီကောင်ဒီတွဲလိုက်ဖြစ်သွားတယ်အဲ့တော့ကျွန်တော်မိုးကြိုးပြည့်တဲ့နေရာနဲ့ဒီကအတန်နဲ့အရင်တည်လိုက်ပေါ့အမှန်တော့ဗျာဟိုချိန်တော့ချိန်အောင်ပေါ့နော်ဒီကောင်က clip file ဆိုတော့ကျွန်တော်ပုံမှန်လုပ်တဲ့ဟို animation video မှာကြတော့သူကအဲ့ဒီနေရာမှာမဟုတ်ဘူးလေနော်ဒါတော့တည်လိုက်တာဟုတ်ဒီမှာမိုးကြိုးတန်နေရာနေများတော့ကျွန်တော်တို့ကိုဖြတ်ထုတ်ပြရမှာဒီနေရာလောက်ကနေကျွန်တော် control key နဲ့ဖြတ်ထုတ်မယ်ပြီးရင်အဆုံးသက်ကဒီနေရာလောက် control key နဲ့ဖြတ်ထုတ်မယ်ပြီးအဲ့နှစ်ခုကိုကျွန်တော်ဒီမှာပြန်ဆက်ပေးလိုက်မယ်နော်ပြီးသွားရင်တော့အရှိနာလေးမှာတော့ကျွန်တော်ဒီ clip မှာဒီပုံနေတဲ့အပိုင်းကို control key နဲ့ဖြတ်ထုတ်မယ်နောက် clip မှာဒီပဲဒီလိုတဲ့အပိုင်းပေါ့နော်အမှန်တော့ဒါတော့ဟိုနောက်ထိသွားမှာဆိုတော့ဥပမာပေါ့နော်နမူနာလိုမျိုးပဲကျွန်တော်တို့လိုက်ပါမယ်เนาะအဲ့ဒါတွေပြီးသွားရင်အားလုံးကိုကျွန်တော်တို့ကအရှိဆုံးမှာပြန်တည်ပေးလိုက်ပေါ့เนาะပြန်ကြည့်အောင်အဲ့ပြီเนาะဒီမြင်သွားတာလည်းတခုခုလွယ်နေလို့ခံရစိတ်ထဲမှာဒါလေးကိုနည်းနည်းပြင်ကြည့်ရအောင်မယ်အဲ့တော့ကျွန်တော်တို့ဒါကြီးက group ဖွဲ့ထားတယ်ပေါ့နော်အဲ့တော့ right click နဲ့ကျွန်တော်တို့ဒီနေရာမှာ and group ခဏပြန်လုပ်လိုက်အဲ့တော့ဒီတစ်ခုတည်းကိုကျွန်တော်ကနည်းနည်းပြင်ကြည့်ချင်တော့လေအဲ့ဒီမှာ
screen နေရာမှာကျွန်တော် normal ပဲပြန်ထားလိုက်မယ်ပြီးသွားရင်သူ့ကိုဒီမှာတစ်ချက်ကြည့်မယ်အဲ့တော့မှန်ပါနာရုပ်ချက်ကြည့်ရဒီမှာလင်းလာတာမှန်တော့နော်ခဏရုပ်ချက်ကြည့်လိုက်တော့လင်းလာတာအောက်မှာနည်းနည်းလုံနေလားလို့ဟေးနော်ဒါဆိုရင်တော့ကျွန်တော်ပြီးသွားပါပြီတော့ကျန်တဲ့အတန်ပိုင်းဆိုင်ရပါညာဥပမာနော်ဥပမာဒါတွေအရန်အတန်ကျနေရဆိုရင်မှာ right click နဲ့ဒီမှာကျွန်တော်တို့ audio gain မှာနည်းနည်း short ပေးပေါ့ flexible -2 လောက်ထည့်လိုက်မယ်နော်ဒါလေးလည်း short ပေးလိုက် audio gain မှာ-2 flexible โอเคဒီနေရာမှာကျွန်တော်ကဒီမိုးကြိုးတန်ကိုပဲဒီကကြည့်မယ်လို့ကြည့်ရတာဒီနေရာလောက်ကနေစပြီးတော့ဖြတ်လိုက်ပေါ့ဒီဘက်မှာလည်းဒီနေရာလောက်မှာဆုံးသက်ထားပေါ့အောက်ကတော့တခြားမိုးရတဲ့အတန်ကိုမှလို့တောက်လျှောက်သွားလိုက်လीเนาะကိုလိုချင်လို့ဒါဆိုရင်ဒီမှာကျတော့เนาะဖြစ်သွားတဲ့အခါမှာခဏလိုပဲကျွန်တော်ဒီ effect မှာကျွန်တော်တို့ audio translation ဆိုပြီးတော့ရှိရပေါ့เนาะအဲ့မှာကျွန်တော်တို့ဒီ audio translation မှာဒီမှာ crossfade ဆိုတဲ့နေရာမှာဒါ constant gain မှာဒီရှေ့မှာထည့်လိုက်တယ်။ဒါ exponential fade မှာဒီနောက်မှာထည့်လိုက်။အဓိကကြတော့ဗျာဒီကိုလိုချင်တဲ့အတန်မိုးကြိုးတန်ကိုဒီကယူရင်တော့ဒီကနေတဖြည်းဖြည်းတက်လာတဲ့အတန်လောက်ပဲယူလိုက်မှာ။အဲ့တော့ဟိုတိတ်မတိတာတော့ပဲねဗျာရောသွားတာပေါ့ဒီကမသိဘူး။ဟိုအောက်ကမိုးကြိုးတန်နဲ့လေဟို sorry မိုးရတဲ့အတန်နဲ့မိုးကြိုးတန်ကိုဒီကယူလိုက်တာနော်။အဲ့တော့ကျွန်တော်ဒီduration ပိုကြာလေသူရဲ့ fade ဖြစ်သွားတဲ့တဖြည်းဖြည်းဥမာကျွန်တော်အရင်တော့လေဘိုးကတချင်းတွေပါဆိုအားလုံးပြီးကနေပြီဆိုရင်တန်တဖြည်းတိုးတိုးသွားလေဒီမှာဒီလိုအောက်ကကျွန်တော်မိုးတန်နဲ့ကျွန်တော်ပြန်ပေါင်းလိုက်လို့ရတယ်ဗျာဟိုပါဆိုခဏဟောဝင်တော့မနာပြန်ထည့်ပြတာနော်ကျောင်းလာပြီးတော့မနောက်ရှက်တော့ပေါ့သူကဒီမှာမိုးရတာတွေမှမဟုတ်လေနော်ကိုကြိုက်တဲ့ sound effect တွေအကုန်ထည့်ပြီးတော့မှတချင်းတန်လေးနဲ့မိုးပေါက်လေးနဲ့ပဲဖြစ်ဖြစ်ပါပြီးထည့်လို့ရတယ်ရောကျွန်တော်တို့ဒီကမိုးကြိုးပစ်တဲ့အတန်နဲ့တွဲလိုက်တော့ဒါတော့ကျွန်တော်ရှိရဟာလေးနဲ့လုပ်ပြတာနော်တကယ်တော့ဟိုပုံမှန်ဆိုရင်တော့ဒီမှာကျွန်တော်ကြည့်ကြည့်ရအောင်တော့ဒီမှာပေါ့နော်ဒါအခုဒါတော့ original project ပေါ့ဒီမှာလေကျွန်တော်လုပ်ထားရတာပေါ့ဒါလေးတစ်ချက်သင်ပြအောင်အဲ့တော့သူကဒီမှာဟိုများရင်များသလိုပေါ့နော်လောက်ထားရများမယ်လို့နည်းနည်းတော့အချိန်ပေးရတယ်အဲ့တော့ပုံမှန်လေးပေါ့နော်ဒီဒါတော့တလက်စားရဲပါပဲလုပ်ပြလိုက်တာပေါ့နော်ဒီ logo တော့ကျွန်တော်ဒီမှာပြီးပေးပြီးတော့ပြင်တိုင်းရတယ်ပေါ့နော်ခဏပြောရတာဒီမှာကြော်လိုက်နော်ဒီမှာကမိုးကြိုးပြတဲ့ဟာအဲ့မှာကျွန်တော်ဒီမှာဆိုရင်အပေါ်မှာကီးတွေထည့်တာနော်ခဏတိုင်းပဲနော်ကီးတွေဒါပေမဲ့ဒီဘက်မှာကျတော့တေချာလေးတော့ချိန်ထားတော့ဗောနော်အောက်ကတော့ဒါခဏပြောရ green screen ပေါ့အဲ့ဒီပေါ်မှာမှကျွန်တော်ဒီမှာနော်ဒါပေမဲ့အောက်မှာဒီမှာတော့ကျွန်တော်အတန်တွေတော့အများကြီးပေါင်းထားတာဗောနော်လိုရဲအတန်တွေအကုန်လုံးကျွန်တော်ဖြတ်ပြီးတော့အဲ့လောက်ဆိုရင်တော့သဘောပေါက်လောက်ပြီထင်ပါတယ်နော်တော်တော်များများကျွန်တော်တို့လုပ်လို့ရပါတယ်အဲ့ဒီ tain ဆိုတာလေပြောရရင်တကယ်တော့ဟိုဒီမှာအယောင်က2ယောင်ဖြစ်နေဟုတ်အဖြူနဲ့ပြာနဲ့ခဲအောင်တော့ပါအဲ့တော့ဒီ color ကြီးကကြတော့အဲ့ကောင်ကိုဟိုဖြတ်တဲ့အခါမှာအယောင်နည်းနည်းစင်နေတော့လေ tolerance များလောက်တဲ့အခါမှာဒီအောက်မှာလည်းသူနဲ့တူတဲ့အယောင်တွေပါနေတော့ပြတ်ကုန်တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဥမာတုံမှုမဲ့တင်တချို့ဆိုလေအဲ့လို exterior blur တွေပေါ့ exterior မဟုတ်ဘူးနော် outdoor blur တွေပါရိုက်တဲ့အခါမှာဆိုအဲ့လိုတောအုပ်တွေပါတွေနဲ့ဆိုရင်အပေါ်ကတင်ရအယောင်နဲ့အောက်ကတောအုပ်ကအယောင်ဘာမှမဆိုင်ဘူးနော်အဲ့လိုချိန်မှာ color key လုပ်ပြီးတော့တင်ကိုထောက်လိုက်တာနဲ့ပြီးရင် tolerance ကစားလိုက်တာနဲ့တင်ရလုံးဝပျောက်သွားတယ်နော်အဲ့တော့မှကိုထည့်ခြင်းနဲ့တင် effect ထည့်တာတော့ဒါမှမဟုတ်လည်းအခုကျွန်တော်ပြသလိုဟိုထပ်ပြီးတော့ layer sorry position နဲ့ကျွန်တော် layer မို့ဒီ track ကို copy ပြီးတော့လေဒါ
ဒါထဲမှာကျွန်တော်စာတန်းတွေတက်လာတာတို့တခြား effect တွေအဲ့လိုမျိုးတွေတုံးကြတာပေါ့နော်အဲ့တော့ဒါဒီကတော့ဟိုလိုတဲ့အပိုင်းလေးပဲပြလိုက်တာပေါ့ဗျာနော်ဒီမုံကျုပ်ပစ်တာတို့လက်စီလက်တာလေးတွေဘယ်လိုလုပ်လို့ရလဲဒါတော့ Premiere Pro သုံးတဲ့လူတွေအတွက်တော့ဘာမှခက်ခဲရတော့မဟုတ်ပါဘူးဒါပေမဲ့ပုံမှန်ဒီ translation လုပ်ရုံ edit လုပ်မယ်ဟို clip နဲ့ဒီ clip ဆက်မယ်အတန်လေးထည့်မယ်အဲ့လောက်ပဲလုပ်တဲ့လူတွေကြတော့ဒါနည်းလေးဟိုနည်းနည်းလေးလက်ဝင်သွားတဲ့အပိုင်းဖြစ်နော်အဲ့တော့ live လုပ်ကြည့်ချင်တယ်ဆိုရင်တော့လုပ်ကြည့်လို့ရရနော်โอเคအဲ့တော့နောက်ဗီဒီယိုကြောင်းပါပဲကျွန်တော်ဒီကြပါမယ်ဒီပါ